ยาละบ่จนเราပြောနေတာဒါပဲကျွန်တော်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 ပြောနေတာဒါပဲကျ
ဒီလိုလာတယ်เนาะအဲ့ဒါလေးကိုနားလည်အောင်လည်းနည်းနည်းလေးပေါ့ရတဲ့အချိန်လေးမှာဆွဲပြီးတော့ရှင်းပြမယ်အကုဘဝဟာပြစ္ဆုတ်ပံဘဝလို့ခေါ်တယ်အကုဘဝဘာဘဝလို့ပြစ္ဆုတ်ပံဘဝပေါ့เนาะကျွန်တော်တို့ကဒီလိုမြားလေးနဲ့ပဲပြလိုက်မယ်ဒါလူသားလေးဒါပြစ္ဆုတ်ပံလူသားပေါ့ဒီဘဝကတည်ရင်အနာဂတ်ကိုတော့သွားရမှာပဲမဟုတ်လားဟုတ်လားဒီဘဝမတိုင်ခင်သူ့ရဲ့အတိတ်တွေမရှိတာရှိတ
ဘဝကိုပဲမှတ်မိတယ်လို့ပဲပြောကြတယ်။နောက်ပြီလား။ကြံတဲ့ဟာတွေကိုထားလိုက်တော့သူရဲ့ကတ်ရဲ့ဘဝနဘဝ။တော့ဒီဟာလည်းပဲအခုလူပဲပေါ့။ဒီအတိတ်ဘဝကတစ်လဲလူပဲ။လူဘဝကိုရတယ်ဆိုတာနဲ့တပြိုင်နက်ပဲတခြားကြည့်အောင်။ကံသုံးပါးပဲလိုရတာပဲလေ။မနှောကဝစီကခါရကံပဲဟုတ်ပြီနော်။အဲ့ဒီကံသုံးပါးလောက်တော့ကဲကုသိုလ်အကုသိုလ်ပဲနှစ်ခုခွဲမယ်။ဒီဘဝမှာသူကုသိုလ်တွေလုပ်လ
ကုသိုလ်လည်းပဲသုံးခုလုပ်လိုက်တယ်ဒီလိုပြောတာကိုလုပ်လိုက်တဲ့ကုသိုလ်စွမ်းအားဟာပြတ်မသွားပဲနဲ့ဒီလိုမှာစွမ်းအားအဖြစ်နဲ့နေတယ်တဲ့ဖရာမိမိခန္ဓာကိုယ်မှာထုတ်လိုက်တဲ့ ဟာဒီကုသိုလ်ကမိမိကိုကောင်းကျိုးပြန်ပေးလိမ့်မယ်တဲ့အဲသူကံကံရင်ကျိုးဆိုအဲ့လိုပြောတာဘယ်သူလုပ်တဲ့ကံကကောင်းကျိုးပေးတာလားကုသိုလ်လုပ်တဲ့ကံအေးအဲ့လိုသူရှင်းပြနေတာနော်အဲ့လိုပဲကိုကမဟုတ်တာလုပ်ထိုင်ရသူကဘာပေးတော့အော်အဲ့ဒါလိုပေးလိမ့်မယ်တဲ့နော်အဲ့တော့သူ့ရဲ့အဖြေဟာဘာလဲတဲ့ကြာမိမိလုပ်ထိုက်တဲ့ကံစွမ်းအားတို့ဒီပျောက်သွားတာတော့မဟုတ်ဘူးတဲ့ အဲ့ဒီထဲမှာကုသိုလ်လည်းရှိနေတယ်အကုသိုလ်လည်းရှိနေတယ်အဲ့စွမ်းအားဟာထုတ်လုပ်သူရဲ့ခန္ဓာ၅ပါးမှာစွမ်းအားအဖြစ်နဲ့ယက်တည်နေတယ်အေနာဂျီအနေနဲ့ယက်တည်နေတယ် ဖိစိကယ်အင်နာဂျီတွေကြီးပဲအဲ့ဒါတွေကဒီတက်တာတွေနဲ့ဆန်းလို့ရတယ်ကံစွမ်းအားကြောင့်ဖြစ်ပေါ်လာသောကမ္မတတ္တိခေါ်တဲ့ကံမက်အင်နာဂျီဒီဘယ်ဒီတက်တာနဲ့မှဆန်းလို့အဲ့ဒါကိုအဆုံးဖြတ်ပေးတာတပ်ပြညွတ်နိုင်ငံနဲ့ပဲဆုံးဖြတ်လို့ရတယ်အဲ့ဒါဘုရားကပြန်ပြောမှဒါကိုရေးရေးသဘောပေါက်တာသဘောပေါက်ပြီနော်အဲ့အဲ့ဒီကံစွမ်းအားတွေဟာတဲ့ဥပမာဆိုကြဆိုတဲ့ဒီကနေ့
lu ko de ajamye mat da ba kan lu ko ro e chano lu bwa tatna shi de ma ti chin mu le ai sait chan ai swan a shi de ai swan a ga swan a phit ni chano lu bian thauk pat ni do khmyar lu a ti ti ma zanaka kan swan a a chang de ya aku shin ni da ga a chu de ya aero zanaka kan swan a continuous supply thauk pat ni de de bya tatdan ma pye ma chin ma yak pu Upu a dread, debawat the dandy. Two can swan aga, life spangled, the malade, bravery maria. Goze, ah, the two can a quibuma. Goze, mapi machin, zenaga can swan a yago, mayabu, and a continuous supply to loaded art. Era young, Tauban needed swan aga, a jandia, shinidaga, a judia, albino. Goze, baby, so in, then Valaube said, needing, needing. But now, be jamma jamma. Do piama, the wobabino. Eddie Kajaro, do piade de jambawat who? Yasandra, era bane to less or all it. A good meal only linida, a judy art. Oh. Do go shang top bandit, electric energy ga, jang, the yard. Do go a good sense of a pia. Why I jure ma,
အလုံးလုံးနေတယ်တဲ့အကြောင်းလုံနေလို့အကျိုးလဲပေါ်နေတာတဲ့အမီခလုတ်ကိုပိတ်လိုက်ရင်စီးစင်းတဲ့လျှက်ချက်ရက်သွားတာနဲ့ဒီပြိုင်နဲ့မီးလဲသေသွားတယ်လို့ဒီခေတ်ကခင်ဗျားတို့ရှင်နေတာငါဖျားလုတ်တာမဟုတ်ဘူးတဲ့ဗျာကိုကကိုလုတ်ထားတာဟောအဲ့ဒီကန္နာမို့ဇနကကန္နုခေါ်တယ်သဘောပေါက်ပြီနော်အဲ့ဒီကန္နေနဲ့သွားနေရတာတဲ့ဒါကြောင့်မလို့ အခုလူတွေကသဘောမပေါက်တော့ကြည့်နော်သူကန်ဆွမ်းကအသက်ရှည်အောင်ပေးထားတာဆိုတော့အသက်60ကျော်အထိသူကနေနေရတယ်တို့တော့သူခင်ဗျာ80-90ကျော်အထိသူကနေနေရတယ်သူတို့သူခင်ဗျာ80-90ကျော်အထိသူကနေနေရတယ်သူများတွေလည်းပြန်မနေငါလည်းသေချင်လိုက်တာမပြောဘူးလားပြောလား သူသေးခြင်းတိုင်းသေလို့ရတာအဲ့ဒါကြောင့်ကန်ဆွမ်းအားရှိနေတယ်သေခြင်းတိုင်းနဲ့သေလို့မရသလိုမသေခြင်းဘူးဆိုတဲ့သေကိုဟောအဲ့ဒါကိုလုတ်ခဲ့တဲ့ဇနကကန်ဆွမ်းအားကြောင့်ပါပဲเนาะအကြောင်းပဲဖြစ်တာမဟုတ်ဘူးเนาะကဲအခုဒီလူလေးလုတ်လိုက်တဲ့ခါကျတော့သူလုတ်ခဲ့တဲ့ကန်ဒီကပြန်ပြီးတော့အကျိုးအဖြစ်နဲ့မပေးဘူးလားပေးလား ပေးပြီးတော့သူဟာတက်တန်းပြေလို့ဇနကကန်ဆွမ်းအားရက်ပြီဆိုရင်သေသွားလိမ့်မယ်သို့တော်ဇနကကန်ဆွမ်းအားကအများကြီးရှိနေတဲ့အတွက်ကြောင့်ဒီဘဝသာရက်တာဒုတိယဘဝကိုဆက်တီထောင်ပေးတာအဲ့တော့ကုသိုလ်ကံနဲ့ရှင်တဲ့အတွက်ကြောင့်ဒုတိယဘဝမှာလူအဖြစ်ပေးလိုက်တယ်ဘာဖြစ်ပေးလိုက်တော့အဲဇနကကံကပဲပြန်ထိလိုက်ဘာဖြစ်တယ်လူအဲလူဖြစ်သွားပြီကဲအဲ့ဒီမှာကြည့်အောင်နော်ဒီမှာလူဖြစ်သွားပြီ
ဝင်မရတော့ကုသကံညီမကြံဘူးလားကြံလားအဲ့ဒါတွေကိုခြံထားလို့မရဘူးတဲ့မင်းလှုပ်ထားတာမင်းမဲ့ယူသွားတဲ့စွမ်းအားအနေနဲ့အဲ့ဒါကြောင့်ကုသနှစ်ခုကလည်းပြန်ပါလာတယ်ဘယ်နှခုပြန်ပါလာအကုသနှစ်ခုလည်းပြန်ပါလာဟုတ်ပြီအဲ့ဒီခါကဒီဘဝမှာလှုပ်တာမဟုတ်ဘူးအတိတ်ကသူလှုပ်ခဲ့တဲ့စွမ်းအားအနေနဲ့ပါလာတာတဲ့ဘုရားကသူပြောနေတာဟုတ်ပြီလားကဲအဲ့ဒီကံပါလာတဲ့အခါကျတော့ဒီဘဝကျတော့ကံသစ်တွေမလုပ်ဘူးလားလုပ်လားအဲအဲ့လိုပဲလားကံသစ်လုပ်တယ်ဆိုတာဘောပါပြီနော်ကံသစ်လုပ်တယ်ဆိုတော့ဥမာဆိုရဆိုကကောင်းတာလုပ်လိုက်တယ်ဒီလိုကဟုတ်ပြီလားကောင်းတာတွေလုပ်တယ်နောက်တစ်ခါဆိုးတာတွေလည်းလုပ်တယ်ဒီလိုမလုပ်ဘူးလားလုပ်လားအဲအဲ့လိုလုပ်တဲ့အချိန်မှာပဲဒီကံကလည်းပြန်ပြီးကောင်းကျိုးပေးနိုင်တယ်လို့ဒီကဆိုးကျိုးလည်းအဲ့အဲ့လိုသွားမှာတဲ့ကံရဲ့သဘောရဒုတိယပါဟုတ်ပြီလားကဲအဲ့ဒီမှာပဲတဲ့သူ့ရဲ့တက်တန်းစီတော့ရက်သွားဦးမယ်ဟုတ်ပြီလားတတ္တယဘဝကိုတည်ထောင်လိုက်မယ်နော်အဲ့ဒါလေးကိုကျွန်တော်တို့ကနားလည်အောင်ကြည့်ကဲအခုတတ္တယဘဝကိုရောက်လာပြီဆိုတဲ့အခါမှာပြီးခဲ့တဲ့ဘဝကကံလက်ကြံနေမပါဘူးလားပါလားပါကြည့်မယ်ဆိုရင်ဒီမှာကြည့်ရင်ကုသိုလ်က၄ခုပါလာပြီဘယ်နှခုပါလာတော့အမေအတိတ်ကကုသိုလ်ဆွမ်းအားတွေမကောင်းလားကောင်းလားအတူမှာပါလာတယ်အဲအကုသူကတော့၃ခုပဲဟောအကုသူကနေတယ်ကုသူကများတယ်အေးများတဲ့ခါကျတော့ဒီဘဝမှာချမ်းသာတာလေဒီမှာပူပြီးချမ်းသာတာလေဟောပါပြီနော်ဘာအားပူအားကောင်းနေတာအေးဒီလိုပြောနေတာလူရဲ့အနေအမြင့်ဆိုတာသူကံနေနဲ့ဆိုင်တယ်တဲ့အေးအဲ့လိုဖြစ်နေတဲ့အချိန်မှာပဲပစ္စုပန်ကံသစ်တွေမလုပ်ဘူးလားလုပ်လားအေးအဲ့လိုလုပ်မယ်တဲ့ကြည့်အောင်ကဲပြစ္ဆုတ်ပံကံသစ်လုပ်တဲ့ဇဝိုင်းလေးဆွဲလိုက်တော့အခုဒီနေရာလေးမှာရှင်းအောင်ကောင်းကံလုပ်ရင်ကောင်းကျိုးရတယ်လို့ကျွန်တော်တို့ကသင်ထားတော့ဒီလူဟာကောင်းတဲ့ကံတွေမလုပ်ဘူးလားလုပ်လားပေးလိုက်တာဆိုးကျိုးဝင်ပေးသွားတယ်အဲ့ဒီခါကျရင်အဲ့လူမျက်စိတွေဟာကောင်းတာလုပ်တာကောင်းကျိုးမရပါလားဘယ်လိုပြောတော့ကောင်းကံတွေကောင်းကျိုးရတယ်ဆိုဒီပြဿနာတွေမပေါ်ဘူးလားပေါ်လားအေးဖြစ်လိုက်ပဲအေးအဲ့ဒါလိုပဲတဲ့နောက်လူကခင်ဗျားတို့ခင်မရှိတယ်လေတောက်တောက်ဆာဆာလူမင်းသားပျော်ပျော်နေတည်ခဲဖြစ်ရှိလားရှိလားအဲသုံးဖြုံပြီးတော့တခါတည်းမိဘပြဿနာချနေတာဟောကုသလားအကုသလားအကုသပေးလိုက်တာဟောအဲ့တော့ဘယ်လိုဖြစ်တော့မျက်စိလည်းမသွားဘူးလားဒီကောင်ဖြစ်တယ်လို့လို့သူ့တော့အဆင့်ကိုပြေးနေပါလားဆိုတဲ့ဟာတွေဝင်မသွားဘူးလားအဲ့ဒါဘာအားနဲ့ကြတော့ကံကံအကျိုးကိုစဉ်းစားရမှာတဘဝတည်းနဲ့စဉ်းစားလို့ပါဘုရားနော်မင်းနော်ဒါကြောင့်မလို့တန်တရာရှိတယ်လို့ဘုရားမဟုတ်ဘူးလားဟုတ်လား
Hello, Nandia Marco, look at it, Swan Aria, Paris, Rago. Includes me look at it, Twitch out, a Pieto Daria, Luini, the Bobino, Ella Yamu, Dahu, the Muna Lipiale, General Bwataku, Yabi Swing, Ganamu, Quenny Libe, Hobila, who bet Nandia look at it, Kudule, Sineme, Akudule, Sineme, Dibua Man, and look at Candidile, Sine Lima, Hobila.Eddie, Abian Boot, Lula, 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 and okay, whoever I don't add it. Holly Lou, Akuduga, Pobido Miare, Lusu, Jazzo, Bar Miaro, Akuduga, Pobiare, Swing, Gogo, Sojoni, Peter Beggar, Amatamula, Atamali made it, Mamma, Edelu, Adanye, Kanga in Joe, Sentare, Kamare, or Tikalaha, Nago, Akudu, Candy.A jubi nide galabe. Ti akudu can go don lambudi. Say sozi alemlo, kudu neve. Don lamalo, piso bama, pari miamia loamal. Eh, elu piara bioni da. The wababino. Elu miamia lo lightoma, moe mumo, we win a me. The chatia, hobbina. Guanku, Eddie don't want to win me a day can ya. Kamiae, see why ye ma. Thing has a chowser, shumaroma.ဟုတ်ပြီနော်ကိုဟာကုသိုလ်တွေလည်းပြုထားတဲ့ဆရာရောဆယ်သိန်းနဲ့ပြီးသွားတာဟောဒီလိုပြောနေတာဗျာကဟုတ်ပြီနော်အဲ့ဒါကြောင့်မလို့ကံကံအချို့တွက်ချင်းတဘွားတဲ့နဲ့တွက်လို့မရဘူးအတိတ်ကပါရှိတော့တန်တရားမှာကိုလုတ်ခဲ့တယ်ကံတရားကိုနောက်မှာလိုက်လာတော့ကျွန်တော်တို့ပုရုဇဉ်တရားကိုနောက်ကျောမှာလိုက်လာတာကုသိုလ်ကဘယ်နှပိတ်တာအကုသိုလ်ကဘယ်နှပိတ်တာလို့သိမှာမသိပဲဟုတ်ပြီလားအဲ့တော့မသိဘူးဆိုရင်ပို့ပြီးတော့ဝိရိယဆိုင်ပုံမလုပ်လားလို့လားလို့လားတဲ့နော်အေးအဲ့ဒါလို့သဘောမပေါက်တော့တချို့ကအကုသိုလ်ကံဝင်နေဘူးဘီဒင်းဆရာရှိပြီးရတာပေါ့ဘီဒင်းဆရာကန်နေနေတယ်ဟုတ်တာပဲကန်နေလို့ဝင်လာလေအကုသိုလ်ကပို့ပြီးလားဟုတ်လားအဲ့တော့ရွှေတုံဖျားသွားဟုတ်ပြီလားဗရီတနေ့ကိုတနေ့ကိုအသက်ပြည့်ပေါ့နော်အသက်ပြည့်မင်း80ဟဲ့တက်တက်လို့လဲစာชวยบยาได้กาเออบ่ฮู้ล่ะฮู้ล่ะไอ้เจ้าก็ไคไล่ตาอกุตุลุไคได้ล่ะกุตุลุไคได้ล่ะเออไอ้กุตุบีดินเสียมาลุมาล่ะกูว่าลุมาล่ะไอ้กุตุบีดินเสียมายามาล่ะกูไปยามาล่ะเออล่ะเว้ยบ่โกอกุตุกูกุตุเนี่ยตีถองลงมานอกถ้าวินเมอกุตุอ่ะวินรู้อย่าอูมล่ะอ๋อถ้ากูตูรู้ก็ตั่วพี่รอเปล่าทีสู่ราวตะบงปอกไปสู้ยินအော်ကုသိုလ်လောက်ရမယ်အလုပ်ဒီဘီရင်ဆရာမခိုင်းမှလုံးပါလားကိုကကိုလုံးပါလားဂျာစင်းသားမပကောင်းလားကောင်းလားဟုတ်ပြီနော်အဲ့တော့ကိုကကိုလုံးလာဝရိယဆိုင်ပြီးနေစဉ်ကုသိုလ်များများလှုပ်ထားမယ်ဆိုရင်ကြောက်စရာလိုသလားဒါအကြောင်းနဲ့ကျိုးရှင်းရှင်းပေးနေတယ်လीဟုတ်ပြီလားအေးခင်ဗျားကကုသိုလ်ကံဒီကောင်းနေတဲ့အချိန်မှာပဲအကုသိုလ်ကအာနေနေနေတော့ပေးတာကတိတ်ဖြစ်သွားပဲဖြစ်သွားပြီလीသူ့လှည့်ပြီးသူ့လှည့်လာမှာခင်ဗျားလှုပ်ထားတာရှိသေးတယ်လေပြိဿုပ်ပံလည်းကောင်းတာလှုပ်တယ်အတိတ်ကလည်းကောင်းတာလည်းဝင်လည်းဝင်ဟောတဲ့ဘုရားကပြောတော့ဦးတယ်နည်းနည်းလှုပ်တာနဲ့များများရလာတာဟောမတွေ့ဘူးလားတွေ့လားအေးအဲ့လိုအတိတ်ခံကဝင်ကူတာကို तू ကသဘောမပေါက်တော့အတ္တကဘယ်လိုတနေငါလှုပ်တိုင်းဖြစ်တယ်လာဦးပဲအရှင်ပြဿနာဒီပဲဒီနေ့ဖြစ်နေတဲ့ပြဿနာသဘောပေါက်ပြီနော်ဒီကံကံအကျိုးကိုရှင်းလင်းစွာမသိတဲ့အတွက်လမ်းလျှောက်တဲ့အခါမှာမပြည့်ပြင်းတော့ဘူးဟုတ်ပြီလားဒါကြောင့်မလို့အခုကံဒီအကြောင်းကို general သင်လိုက်တဲ့အခါကျတော့ဟောအတိတ်ဘဝကကိုလုတ်ခဲ့တဲ့ကံဒီပါတယ်ဆိုတာစဉ်းစားလို့ရတော့ပါပြီတဲ့သို့တော့ဘလောက်ပါတယ်ဆိုတာမသိတော့အပိုင်မတွက်နေတော့ကျွန်တော်တို့ပြောတာသဘောပေါက်လားအဲ့ဒါကြောင့်ပြစ္ဆုတ်ပံကံကိုကောင်းအောင်လုတ်ပါအဲ့တော့ချို့ကစီးပွားရေးပဲလုတ်တည်တော့မအားဘူးလို့သူကပြောမဟုတ်ဘူးအားမယ်မနေ့မိုးလင်းတာနဲ့နံပါတ်1ကုသိုလ်နဲ့စဗာနဲ့စမအောင်ကုသိုလ်ပြီးတာနဲ့ကိုစီးပွားရေးကိုလုတ်လို့ပြောတာဟုတ်ပြီလားကုသိုလ်အတွက်အချိန်ကနိုင်ဝက်လောက်ဆိုရသွားမယ်နောက်ဆုံးမရရင်မိနစ်20တော့ရသွားမှာပေါ့ဒါနေ့စဉ်လုတ်ဖို့မလိုဘူးလားလို့လားဒါပြောနေတာပြီးရင်ကိုစီးပွားရေးကိုဆက်လုတ်အဲ့ဒီတော့မှနေ့စဉ်လုပ်တဲ့ကုသိုလ်က accumulated force ကိုခေါ်တယ်။စုပြီးစောင့်ပြီးဖြစ်သွားရင်အားဖြစ်လာလိမ့်မယ်။အဲ့ဒီအားကကိုယ်တတိုင်းတစ်ပွဲစောင့်ရှောက်လိမ့်မယ်တဲ့။အဲ့ဒါကိုဘာပြောဓမ္မောဟဝိရကတိဓမ္မစာရင်ဆိုတော့ဘာဆုံး
go kuduga, go piambi, some shall melu bionida, and our diasam du diaga, pian sound me so that they the woma babu, the wobaula, go kudu, miamia, kudua, go piambiro, eh, era would do so lu jimpita, no, era yamlu, general daliu, conclusion so like messu, eh, and a nese, kudu lupo, lugu lude, kudu bima kusiwayo, saluba, kudu bima, chandwaba, kudu bima, yondwaba, kudu bima zero. Edilubiolata, Obida. K. Eras ma leve, now the kuga, dwell like bar. Mida come at hand with happy. Yiji de halabi. But we are maro. Mida come at midda sura, do the va, jugu, lulace. Go june, mapama, midda, seno. Obida, a promotion big and nima, a tell ludio, midda puni, luara, go juve. How the two yola go jula? Go juve, era midda loa. Maho, midda di two juve. Tudo. ကိုကျင်းစာစိတ်နဲ့ပူရမယ်။ဘာကြောင့်လဲကိုဒုက္ခမဖြစ်ချင်ပါလား။ဟာဒီလိုပဲကိုအပေါင်းအသင်းနဲ့ကိုပံဝင်နေရလူတွေဒုက္ခမဖြစ်ကြပါစေနဲ့။ဩကိုကိုယ်တိုင်ချမ်းချမ်းသာသာနေခြင်းသလိုကိုအပေါင်းအသင်းနဲ့ကိုမိတ်ဆွေတွေချမ်းချမ်းသာသာရှိကြပါစေ။အဲ့ဒီရွယ်ချက်ပို့တာ။ကိုကိုယ်တိုင်ဘေးအန္တရာယ်နဲ့မကြုံရသလိုမကြုံခြင်းသလိုသူတို့အားလုံးနဲ့ဘေးအန္တရာယ်အကင်းကြပါစေ။အဲ
Dima Kudu Swan Yara. Mayabene Yuni Bama. Pali was a Yejida. Mohu Diolo Nane, Diolubu. Pampia Namshi. Kalalu Nane, Kalalubu. A day way or two diame. Mohulaula. Dave Pali Zagalomelu diga Tara. Mohu, Dame Piaga, Dukema, a domian and Lenguin Hogera. Edoma. No, era jamu, a Lenguin and Padani, eh? Chianara. Era jamu, Namane, Pioe, Udo Loba, Mene. Now we meet a Gamatan Bago. What happy, Pajau, no, the Kekero, Uma, women. Comuni Lodes were the very Miai Cantara. Bola Hola. A the very Ukanoana go in the Bulu Tarabe. Macona Ukana, Kauna Ukana. Kauna Ukame, the only the long gown, Lumatinelli. Bola Hola. A better man, Anima do a gowny day. Do my let a day gun him, Shirahila. Anima do a day gun, go can't have a manager, but a man, Anima, they gown it. Chow me when I don't want Gansuni, Guamadibu. Mithazu Briva Pinavi. Do a day gun yawme. ไอ้ขาจ้ะรอวีริอะเมียนโลดันดิบิเออเราต้องถั่วอ่ะเมียเนาะดีตะเทศเสียงวีอูงาติงฆ่าก็ย่าได้นี่แหละเผ่าย่าเมย์สุดแล้วขาตุ้มมาปอนี่ดาวกูอ่ะไม่ติดวุเลยบ่รู้ล่ะหุล่ะกูอ่ะนโกเนี่ยก้าวเนี่ยลูกขั้นท่าล่ะงาเนี่ยสรุปแล้วก้าวนี่แหละเลยเฮาพี่ล่ะแกไอ้นี่มากูกูเร็งกว่าตะเทกูอ่ะตอกไล่ซ้าไล่เปียวไล่ตัวปาพี่ตามาอะไรก็ฮะเฮาพี่เนาะไอ้เรื่องไม่รู้เนี่ยตัวน่ะกูเร็งกูอ่ะ กูจะไปเลยเมตตาปู่นี่เนี่ยไอ้เนี่ยอาก็ก้าวหน้าหรอกโคกว่าติงหาหลุดออกมาเฮาพี่เนาะเสดีนั้นหลุดพี่ดันเนี่ยปอทวาบ่ๆจีซังไอ้เอ้อโกกังก็เปล่านี่ล่ะเอ้อโกกังก็ดิโลกูนี่แม้ติโกหลุดนี่น้าไม่เลยวูดิเนี่ยผิดนี่เนี่ยปฏิญาณอีอ่ะไอ้แต่เจ้ามุโลอลุตมะเนี่ยเมียๆหลุดเลยหลุดเลยเมตตากัปปนาติโกอะเยจีเด้พอตรุอนาคกันนี่กูติโก มันสิบูโกก็เอ้อหลุยันท้ามาจ้ะเปียเอ้อตุเต็มไปล่ะเอ้อเรากางๆอีจูโลขอดิเมตตาปู่ก็ก้าวเนี่ยกันบ่ล่ะหุล่ะเอ้ยอะนี่อจูอย่ากางโจ้ตาอย่าหมอซูโจ้ဝင်เนี่ยซูโจ้โอ้ผะไล่ได้กันเนเน่เว้ซูทวามเด้เปียก็ก้าวใหญ่ๆเนี่ยเมียๆก็ก้าวน่ะรอมาเด้เนาะเอ้อแต่จังบ่รู้กุตุหลุชิ้นเนี่ยเมตตาปู่จีนนี่จนเราด้วยอสงสิมาสิมาลงอ่ะอสงสิบูเด้เนาะ เออบาลูပြောတာတော့เนี่ยခင်ဗျားတို့ကအပေမချအောင်တရားအားထုတ်ဖို့လိုတယ်လိုတဲ့အခါမှာခင်ဗျားတို့ကအခုလူဝင်းနဲ့ဘုန်းကြီးတရားမှမဟုတ်ဘူးနောက်နေ့ဘုမမဟုတ်ဘူးလေတရားလူတွေကြီးတယ်တရားမှသီတာရှင်ဘုမမဟုတ်ဘူးအဲ့ဒါဘာလို့ဝဲရမှာတော့ကိုမိသားစုတောင်းဝင်မယူအောင်လားယူလားရအောင်စီးပွားဆက်ကိုရှာအောင်ပဲရှာတဲ့တော့ဘုလားဟုတ်လားဒီကံနေဦးသိရင်ကြောက်စရာလို့တလား เอ้หลุပြောနေတာဘာကြောင့်ဒါကိုအရေးကြီးတဲ့ငငယ်တွေကဘုန်းကြီးဝတ်တဲ့လူကပစ္စည်းလေးပါးကိုတကားတကမလှူမယ်လို့ဘုရားပြောပြီးသားမင်းတို့ရှာစရာမလိုဘူးအဲ့ဒါကြောင့်မလို့ဒီကံနေဦးသူတို့မသိတဲ့ဘာမှအရေးမကြည့်ဘူးကျွန်တော်တို့ကဘာလို့ကြောက်ကိုစွာခဲလောက်ရမှာသဘောပေါက်ပြီနော်
era jamalu kan langsing gule pertama di roma amani me aman mianya ni siwa syarat kama lanyau mami. Edi lu tepaga mami tu mana dia atau pu cenoga suini dah ba. Awi dah. Kekuk wibat na jam suini rome. No dan tepai kani jam no macam macam ceno biobibi.